Number 1, 2023 Miss Universe Myanmar Twitter. ကိုယောက်ကြာကို Miss Universe လို့ခေါ်တော့ဟိုမဲဆက်တာဝလာစုပေးထားတာအကောင့်မှတ်လို့ကိုမိမသာအလှဆုံးပေါ့လေဘယ်ဟုတ်မလဲဒင်းကပစ္စည်းလေးတစ်ခုနှိုက်ခိုင်းလိုက်တာပတ်ဆိုင်ထဲသွားနှိုက်တာပေါ့နော်အမဖုန်းရဲမှာ what tissue ရဲမဆိုးသလောက်ကလေး YMB ဒီမှာအစီကြနေတောင်ညတောင်လေးရဲနော်လို့ရှိရင်ပိုက်ပိုက်မှာနော်ဟိုအပြင်ကပိုက်တင်နေမတောက်တော့သူတို့လက်ကြီးနဲ့ကြိုက်မှာဆိုတော့ကိုကပိုက်ခဲ့တယ်အမြင်နော်လို့ရှိရင်ဇွန်ဘူးပါတယ်ကွာနော်ကလေးလက်ရှိတာကိုကလေးမေဆိုတော့တလောက်ပေါ့ဇွန်ကလည်းအပြင်ကဇွန်နေမစားအောင်ပြီးတော့ပတ်ဆန်အိတ်ပါမယ်ကွာလက်အိတ်ကလေးရှိရခါကြတာဟုတ်တယ်မလားအော်နောက်ပြီးလို့ရှိရင်ချင်းစေးချင်းကိုင်းမှာဆိုလို့ချင်းစေးခြေထောက်ကိုဖျန်းတဲ့ဟာလေးပါမယ်เนาะဒီမှာပိုက်စားလို့ရှိရင်စားဖို့မှာတီဟိုစီယိုအပီမတ်เนาะဘာမှမပါပါဘူးဒီမှာကြည့်တွန်းလားဟန်းကျဲပြီးခေါင်းစီကျိုးမိတ်ကလေးပဲเนาะကလေးမိပဲတော့ပါမှာပေါ့တ िश ူနောက်ပြလို့ရှိရင်နှက်ခမ်းနေလေးပါ냐တာရကနေကြကွာစီလေးတွေရဲ့เนาะနောက်ပြလို့ရှိရင်တော့ပြီးလို့ရှိရင်ဆေးဘောပန်တွေ့တယ်မလားဒါလေးတော့တော့ပါမှာပေါ့အဲ့ဒါအမလီဆက်ကြဝလာကြီးကိုရောက်သွားတယ်လို့ပဲမင်းရဲ့ပတ်ဆိုင်ကိုနှိုက်ရတာပေါ့နော်ဆက်တာဝလာကဘာကြီးတစ်ခုလုံးထဲကိုသွားနှိုက်ရတယ်ပဲဆိုပြီးတော့မဲဆက်တာဝလာတဲ့ကြုံကြုံနာမည်ပေးထားတာဘာပါလို့လဲဘာမှမပါပါဘူးဒီလောက်နည်းနည်းလေးဟာကိုတွေ့ရမလား